CDN တမရော်သားတွေနဲ့စုဖွဲ့ထားတဲ့ပြည်သူစစ်သားစစ်လက်နက်ထုတ်လုပ်ရေးတပ်ဖွဲ့ PSPT ကလက်နက်တွေကိုဂရိုင်းထုတ်လုပ်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေနဲ့ဒေသကာကွယ်အဖွဲ့ LDF တွေကိုစတင်တပ်ဆင်ပေးနေပြီလို့ကြေညာလိုက်ပါတယ်။ကနဦးကမိုင်းတွေကိုထုတ်လုပ်ခဲ့ပြီးအခုတော့နောက်တစ်ဆင့်အနေနဲ့ကိုရိုင်းလက်နက်ထုတ်လုပ်ပြီးမဟာမိတ်အဖွဲ့တွေကိုစတင်တပ်ဆင်ပေးနေပြီလို့ဗိုလ်ကြီးညီတူတာကအခုလိုပြောပါတယ်။ကျွန်တော်တို့အနေနဲ့ကတော့လက်နက်ငယ်ကတော့တခါတခါဒီလက်နက်ပြီးတော့ထုတ်လုပ်နေရရှိပါတယ်အဲ့ဒီမှာမှာခုတော့လက်နက်ငယ်ကိုစပြီးတော့မှာကျွန်တော်တို့မဟာမိတ်အဖွဲ့တွေစပြီးတက်ဆင်ပေးနေဖြစ်ပါတယ်ဘာလို့လဲဆိုတော့အတချို့ဒီတော်လိုင်းတက်ဖွဲ့ဝင်တွေဆိုရင်ဒါလက်နက်တက်ရှိဖို့ဟာခက်ခဲနေကြတော့နော်ဟောကျွန်တော်တို့ဝယ်ယူဖို့ရလဲခက်ခဲတာပေါ့ဘတ်ဂျက်အားဖြင့်ခက်ခဲပိုင်းအများကြီးရှိပါတယ်ဒီချိန်တွေမှာကျွန်တော်တို့ဟာကျွန်တော်တို့ရဲ့မဟာမိတ်တွေဖြစ်တဲ့ KDF တွေ PDF တွေနဲ့အောင်ပူပေါင်းဆောင်ရွက်ပြီးတော့မှသူတို့အတွက်ကိုအခုလိုမျိုးထုတ်ပေးနေတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့တော်တော်များများကိုမှန်ထားပါတယ်လက်ရှိမှာကျွန်တော်တို့လုံးလုံးရေးရမပြောနိုင်တာကြပါမပြောနိုင်သေးတာပါဒီကြီးပညာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီ PDF တွေရော KDF တွေရောကျွန်တော်တို့ကိုဆက်သွယ်သမျှကျွန်တော်တို့ကူညီနိုင်တဲ့ပုံစံကလုံးဝအပြည့်အဝကူညီပါတယ်ခင်ဗျ။အဲကြောင့်မို့လို့ဒီပညာကိုလိုလာလို့ကျွန်တော်ပေးနိုင်တဲ့ဒီပညာဆိုရင်ကျွန်တော်တို့ဖွဲ့ဖို့ဆက်သွယ်လိုက်ပါလက်ရှိအချိန်မှာအာနာသိန်းစစ်ကောင်စီကိုခုခံနေတဲ့ဒေသအသီးသီးကကာကွယ်ရေးအဖွဲ့တွေကိုလက်နက်တပ်ဆင်ပေးဖို့လိုအပ်နေတာပါမန္တလေးတိုင်းကြောက်ဆယ်မြို့နယ်အခြေစိုက်ကြောက်ဆယ်တမန်တော်တပ်ဖွဲ့ KASGU ရဲ့တာဝန်ရှိသူတို့ကလည်းသူတို့မှလူဝင်အားအပြည့်အစုံရှိပေမဲ့လက်နက်မရှိလို့တိုက်ပွဲဖော်ဆောင်ရမှာအကန့်အသတ်တွေရှိနေတယ်လို့ပြောပြပါတယ်ကျွန်တော်တို့ကလူရတော့အပေါ်ဆုံးပဲကျွန်တော်တို့ကမှဟိုလက်နက်မရှိတာပဲကျွန်တော်တို့မှဖြစ်နေတာဒီလက်နက်ပါတယ်ကွာကျွန်တော်တို့မှပတ်တန်ရှိပြီးလဲဝင်နေအောင်ကြာကျွန်တော်တို့ကတော့ဘယ်သူမှလည်းထောက်ပါမပြီးကျွန်တော်တို့ကတို့ကဒီကမားမေဂရမားမေမားမေလေးစီကဟိုငါပါအောင်ကျွန်တော်မရှင်းလို့ရှင်းလို့သူတို့လည်းလုံနေယူကျွန်တော်လည်းလုံနေယူပေါ့ဗျာပုံပေါ်မျိုးပေါ့အဲ့လောက်ပဲရှိသေးတယ်ကျွန်တော်တို့ကလက်နက်ရောင်းရင်တော့ကွာကျွန်တော်တို့မျိုးလောက်ဆိုတာကျွန်တော်တို့ကထိန်းချုပ်လို့ရတယ်လက်နဲ့ထောက်ပံ့မှုသာရခဲ့မယ်ဆိုရင်ပျောက်ကြားစနစ်နဲ့တိုက်ခိုက်ပြီးဆရာနာရှင်ကိုပို့ပြီးမြ мян ဆန်ဆန်အမြင့်ဖြတ်နိုင်မယ်လို့လဲ AR တိုင်းမူပင်မြို့နယ်အခြေစိုက်တင်မင်းလက်ရအဖွဲ့ရဲ့ခေါင်းဆောင်ဖြစ်သူကပြောပါတယ်ကျွန်တော်တို့မှာလူဝင်အားရှိပြီးတော့လက်နဲ့အင်အားသာရှိမယ်ဆိုလက်နဲ့အင်အားကိုကျွန်တော်အများကြီးမတောင်းဆိုကျွန်တော်မှာကအရှိလေးကလက်နဲ့ကြီလုံတော့ရရတယ်ဆိုရင်ကျွန်တော်တို့ကပျောက်ကြားတိုင်းကိုကျွန်တော်တို့ကကောင်းကောင်းစင်နွယ်လို့ရတယ်ရှင်းရှင်းပြောရရင်ကကျွန်တော်တို့ရန်သူလက်နဲ့ကျွန်တော်တို့လက်နဲ့အများကြီးတိုက်လို့ရတယ်။ဟောလမ်းဘန်ကားတွေကျွန်တော်တို့အများကြီးတိုက်လို့ရတယ်။အဲ့ဒါတွေကျွန်တော်ပလန်ရဆိုရင်တော့တေချာကြည့်မယ်ဆိုရင်အဲ့ဒါတွေကကျွန်တော်တို့က၄-၅လက်လောက်နဲ့အဲ့ဒါတွေတိုက်လို့ရတဲ့အရာတွေ။ဦးပင်ကမူပင်ရဲ့ဒီဇိုင်းကလာအဲ့လိုဖြစ်နေတာ။အဲ့ဒီဥစ္စာကိုကျွန်တော်တို့ကအခုမှကျွန်တော်တို့မှ IPC တွေမရှိတဲ့အတွက်ကျွန်တော်တို့ကလေးတွေကိုအကုန်လုံးဖျောက်ပြီးရိန်နေရတယ်။အဲ့အခုမှဖြစ်နေတယ်။ဒါကြောင့်မြို့ဝကျွန်းပေါ် AR တိုင်းကပြည်သူတွေအနေနဲ့လည်းအခုထပ်ပူပြီးတော်လိုင်းရင်မှာပါဝင်ပေးကြဖို့ဘိုးလက်ဝဲကတိုက်တွန်းပါတယ်ပြည်သူစစ်သားစစ်လက်နဲ့ထုတ်လို့ရတဖွဲ့ကအခုထုတ်လို့နေပြီဖြစ်တဲ့လက်နက်တွေကိုပြည်သူတွေအနေနဲ့ကိုယ်ပိုင်နာမည်နဲ့လက်နက်ထောက်ပံ့လို့ရမယ့်အစီအစဉ်ရှိကြောင်းလဲဗိုလ်ကြီးညီတူတာကအခုလိုရှင်းပြပါဗျာပြည်သူတွေအနေနဲ့ပေါ့ကျွန်တော်တို့တော်လိုင်းတဖွဲ့ဝင်တွေကိုယ်ရဲ့ကိုယ်တိုင်ထုတ်လို့တာရဲ့လက်နက်တွေကိုကိုယ်ပိုင်နာမည်နဲ့ထောက်ပံ့နေရည်ဖြစ်ပါတယ်အဲကျွန်တော်တို့ဒီလက်လက်ထုံလုံးကိုကုန်ကြစင်းကတော့သတင်းကိုတော်ပါနောက်တပ်ဖွဲ့ဝင်တွေရဲ့ကျွန်တော်တို့ဝစ်စုံနဲ့ equipment တွေကတော့တိမ်တောင်းဖြစ်ပါတယ်အဲ့တော့နှစ်ခုပေါင်းသုံးသိန်းဖြစ်ပါတယ်အဲဒီတပ်ဖွဲ့ဝင်တို့အတွက်ဒီလက်လက်နဲ့တော့ကျွန်တော်တို့ equipment ထောက်ပံ့ပေးပြီးတော့ကျွန်တော်ထုတ်လုပ်ထားတဲ့ဒီလက်လက်ပေါ်မှာကျွန်တော်တို့ကထောက်ပံ့ပေးတဲ့ပြည်သူရဲ့ဒီဒီမဲ့အတူပေါင်းကိုကျွန်တော်တို့တစ်ခါတည်းဒါစိတ်ချိုးပြီးမှဖြစ်ပါတယ်။ဒါကဒီတော်လေးကြီးမှာထောက်ပံ့တက်သားတွေရဲ့ပါဝင်ပူးကိုလည်းပို့ပြီးတော့မှအလေးပေးရလဲပါပါတယ်။ဒီလိုမျိုးဒီထုတ်လုပ်နိုင်ဖို့လေဟာကျွန်တော်တို့မြေပြင်မှာလုံနေတဲ့လူတွေပဲအရေးကြီးတာမဟုတ်ဘဲနဲ့နောက်ွယ်ကနေပြီးတော့မှတပ်ဖို့ကူညီနေတဲ့လူတွေအနေနဲ့အရေးကြီးတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီလိုမျိုးစီစဉ်ရဖြစ်ပါတယ်ဗျ။နိုင်ငံတော်မှာတိမ့်နဲ့ချီတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုလက်နက်တပ်ဆင်ပေးဖို့ဟာရမုံငွေအပါအဝင်အခက်အခဲစိန်ခေါ်မှုများစွာရှိနေပေမဲ့လင်းလင်းမြန်မြန်တပ်ဆင်ပေးနိုင်မဲ့လမ်းကြောင်းတွေရှိလာတာကြောင့်
အမြန်ဆုံးတက်ဆင်ပေးနိုင်အောင်ကြိုးပမ်းနေတယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ကာဝေးဝန်ကြီးဌာနရဲ့အတွင်းဝန်ဖြစ်သူဦးနိုင်ထူအောင်ကမြန်မာနိုင်ငံကိုပြောဆိုထားပါတယ်ခင်ဗျာ Let's go!